အားလုံးပဲမင်္ဂလာပါ UK MST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဘလုံးလောကကြီးကတော့တကယ်ကိုမယက်မနာနဲ့တောက်လျှောက်ကိုပွဲတွေဇက်တိုက်ရှိတယ်ဒါအခုကျွန်တော်တို့ Premier League ပွဲစဉ်တွေမရှိတဲ့အချိန်မှာနိုင်ငံတကာပွဲတွေပြန်လာပြီနိုင်ငံတကာပွဲတွေကတော့မှန်တမ်းပြောရင်ဘလုံးပြိသက်တွေတော်တော်များများကအရန်ကိုနိုင်ငံတကာပွဲတွေပေါ်ဝေဖန်မှုတွေအများကြီးရှိကြတယ်အဲ့ထက်မှပဲမင်းညာကကန်နဲ့2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးရဲ့ကမ္ဘာဖလားချစ်စစ်ပွဲမှာဘလုံးပြိသက်တွေနဲ့ဒါမီဒီယာတွေအားလုံးဘလုံးကဘာမှာလုံးဝခိုးနေရာယူသွားခဲ့သူကနမေကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုပဲဖြစ်ပါတယ်ရော်နယ်ဒိုရဲ့စကားကိုပြောလိုက်မယ်ဆိုရင်ရော်နယ်ဒိုကိုဘယ်လိုပြောမလဲနောက်ထပ်တစ်ကြိမ်ဆန်ချိန်နေထပ်ပြီးတော့ရယူသူတစ်ယောက်အဖြစ်ချီးကျူးထားပြီးဖြစ်တယ်ကျွန်တော်ရော်နယ်ဒိုကလည်းလုံးလုံးနဲ့ပြတကယ်ကိုအမြဲတမ်းသူတို့ဘက်ကရတဲ့အချိန်တိုင်းမှာရော်နယ်ဒိုဟာအမြဲတမ်းရအောင်ဆွမ်းဆောင်ပေးတယ်တပွဲလုံးတိုက်တာနဲ့ရော်နယ်ဒိုတော်တော်လေး struggle ဖြစ်တယ်ရုန်းကန်ရတယ်ဒါပေမဲ့အချိန်တန်တော့လဲရော်နယ်ဒိုကရော်နယ်ဒိုပဲဒါတကယ်ကိုဆွမ်းဆောင်ရင်မျိုးပြသခဲ့လို့သူ့အတွက်နောက်ထပ် record breaking စံချိန်ရသွားပြီရော်နယ်ဒိုကအဲ့ဒီဟိုတနေ့ကမင်းညာကကစားခဲ့တဲ့အိုင်ယာလန်ရဲ့ပွဲမှာတော်တော်ကို struggle ဖြစ်ခဲ့တာပေါ်တူဂီကိုယ်တိုင်ကရုန်းကန်နေရတယ်တကောကောမရှိနဲ့သူတို့ရှုံးနေအထူးဖြင့်ဒါဂျွန်ဟဲကန်ရဲ့ဟဲကန်ရဲ့တလုံးတဲသောဂိုးနဲ့ပေါ်တူဂီရှုံးနေပေမဲ့ပေါ်တူဂီကအသေးအံလိုက်ကန်ရတယ်ပွဲစား14မိနစ်မှာရတဲ့ပနတီလွဲသွားတယ်အဲ့ဘောရော်နယ်ဒိုမှာ pressure တွေရှိတယ်ပေါ်တူဂီလည်း struggle ဖြစ်တယ်ဒီနေရာမှာပေါ်တူဂီကအပြောင်းလဲနေနေဘရူနိုဖာနန်ဒက်ဆိုပါတော့ထုတ်ချောက်တစ်ဖက်ကဂျောင်မော်တီညိုဘာညာကန်ဆယ်လို့အကုန်လုံးအပြောင်းလဲလုပ်ပြီးတော့ဒါအတက်တုံကုန်ရိုက်တဲ့အခါမှာအိုင်ယာလန်ကလည်းအဲ့တလုံးနဲ့ကိုပဲထိန်းထားတယ်ဒါဗီမဲလည်းအဆုံးသက်မှာခြေစွမ်းပြကမပြတာဘလောက်ပဲဒုက္ခရောက်နေဘလောက်ပဲခြေစွမ်းမပြလို့လူပျောက်နေပါသေးအချိန်တန်အရေးပါတဲ့အချိန်မှာရော်နယ်ဒိုရှိစမြဲဖြစ်တယ်ဆိုတော့ရော်နယ်ဒိုကသူ့လိုတဲ့အချိန်မှာသူ့လိုလာတယ်ပြောချင်တာကရော်နယ်ဒိုလိုကစားသမားမျိုးဟာနောက်တယောက်မရှိနိုင်ဘူးလို့ကိုပြောလို့ရတယ်ဘလို့လောကမှာရော်နယ်ဒိုနဲ့မက်ဆီလိုကစားသမားမျိုးဘယ်တော့မှရှိနိုင်မှာလည်းမဟုတ်ဘူးဆိုတော့ရော်နယ်ဒိုကလည်းသူ့ရဲ့ chapter ကိုသူရအောင်ဖွင့်တယ်ဘလုံးတမိုင်းတလျှောက်မှာเนาะနိုင်ငံလေဝေးစဉ်အဆင့်ဘလုံးပြိုင်ပွဲဒီမှာအမျိုးသားပြိုင်ပွဲဒီတမိုင်းတလျှောက်ဂိုးအများဆုံးတွင်းထည့်သူဖြစ်မှတ်တမ်းဝင်တယ်ပထမပိုင်းအစမှာပနတီလွဲတယ်ပရက်ရှာပေးတယ်ဒါပေမဲ့အချိန်တန်ကယ်တင်သွားတာလဲသူပဲကယ်တင်လိုက်တဲ့အခါမှာဘလုံးကဘာမှာခရစ်စတီယာနိုရော်နယ်ဒိုကြောင့်ကယ်တင်လိုက်တဲ့အခါမှာစံချိန်တွေခံစားမှုတွေရတာတွေကိုအချိန်ချင်းပေးနိုင်သူကလဲคริสเตียโนโรนัลโดဖြစ်တယ်တစ်ဖက်မှာမက်ဆီရှိမယ်ရော်နယ်ဒိုရှိမယ်ဒီစားမနှစ်ယောက်ဟာကျွန်တော်တို့ကိုဒီဖီလင်တွေကိုလွန်ခဲ့တဲ့15နှစ်ကစလို့ဇက်တိုက်ဖန်တီးပေးနေသူလည်းဖြစ်တယ်ဆိုတော့အခုရော်နယ်ဒိုကတမိုင်းတစ်ချောက်မှာဂိုးအများဆုံးတွင်းထားတဲ့အီရန်ရဲ့ကနဝင်ကစားမကြီးတိုက်ရှိမှုကြီးအာလီဒါကြီးရဲ့စံချိန်ကိုချိုးပြီးတော့တူဦးတဲ့ပူတွဲရက်တီမှုကနေဒါ116ဂိုးနဲ့112ဂိုးနဲ့စံချိန်တစ်မှတ်တမ်းတစ်တင်လိုက်ပြီဆိုတော့နိုင်ငံလေဝေးစီအသင်းတွဲအများဆုံးတွင်းထားတဲ့စီးရင်တွေကိုကြည့်ရင်အာလီဒါကြီးက109ဂိုးမှာခရစ်စတီယာနိုရော်နယ်ဒိုကဒီနေ့တွင်းဂိုး2ဂိုးကြောင့်112ဂိုးပြီးတော့မှဒီရော်နယ်ဒိုက119အာလီဒါကြီးက109ဂိုးဒီနေရာမှာဒါဖူစကက်ကဟန်ဂေရီရဲ့ဂန်ဝင်ကစားမရှိတဲ့ဒီကြားထဲမှာဒါဟာရီဆိုတဲ့ကစားမက89ဂိုးနမေကျော်ဟန်ဂေရီကစားမဖူစကက်က84ဂိုးဒါချက်တာရီဆိုတဲ့ကစားမက86ဂိုးနောက်ပြီးတော့မှဟော့ဆန်စီယက်ဆိုတဲ့ကစားမက88နဲ့ဖယ်လီက89လီယိုမက်ဆီက86ပါဆိုတော့ဒါကနိုင်ငံလေဝီစင်အသင်းတွက် all time record breaking goal scorer တွင်းထားတဲ့သူတွေပဲရော်နယ်ဒိုအတွက်ဒါမင်းညာကတွင်းထားတဲ့အတိုင်းဂိုးဟာသူ့အတွက်ဒါဘောလုံးလောကအတွင်းဒါဘယ်လိုပြောမလဲလေဝီစင်အသင်းမှာဆိုရင်ကောင်းတိုက်တွင်းနဲ့တွင်းကို28ဂိုးမြောက်တွင်းကိုတွင်းနိုင်ခဲ့တာပါလေဝေးစီသိန်းရဲ့119ဂိုးမှာကောင်းတိုက်28ဂိုးတွင်းနဲ့နောက်တစ်ခုကခရစ်စတီယာနိုရော်နယ်ဒိုဟာတမိုင်းတစ်လျှောက်မှာတခြား record တွေကိုလည်း hold လုပ်ထားတယ်ချန်ပီယံလိပြိုင်ပွဲရဲ့ all time goal scorer ဒါ134ဂိုးကမ္ဘာလေဝေးနိုင်ငံလေဝေးစီအသင်းအတွက်အမျိုးသားပြိုင်ပွဲတွေရဲ့ဂိုးအများဆုံးတွင်းထားသလို112ဂိုးပြီးတော့မှဥရောပချန်ပီယံရှစ်ယူရိုပြိုင်ပွဲကြီးရဲ့ဂိုးအများဆုံးတွင်းထားသူ14ဂိုးနဲ့ Real Madrid ရဲ့တမိုင်းတလျှောက်ဂိုးအများဆုံးတွင်းထားသူ452ဂိုးပဲဖြစ်တယ်ဆိုတော့ဒါသူတွင်းထားပေါ့ဒီကြားထဲမှာဒီကလပ်သမင်းတမိုင်းတလျှောက်မှာဂိုးအများဆုံးတွင်းထားတာတွေပါရှိသေးတယ်ဒါပေမဲ့အဲ့ဒါကတချို့ဒါတခြားကစားသမားတွေကတခြား unofficial တွေမှာလည်းတခြားသူတက်ပိုတွင်းထားတယ်ဆိုတာရှိတော့အဲ့ဒါတွေကတော့ controversial ဖြစ်နိုင်ပေမဲ့အခုလက်ရှိဒါပြောတာက clearly ဂိုးများဆုံးတွင်းပြီးတော့ record breaking လောက်ထားတာဆိုတော့ Ronaldo တွင်းတဲ့ twin goal တွေအားလုံးမှာဘယ်လိုပုံစံနဲ့တွင်းပြီးတော့အများဆုံးဘယ်လို position မှာတွင်းလဲတွင်းတဲ့ twin goal ရဲ့112 goal မှာဒါညာ6နဲ့ကန်သွင်းတာကညာတန်လည်းဖြစ်တော့ညာ6နဲ့ကန်သွင်းတာက58 goal ဘ
ဘယ်ခြေောက်နဲ့ကန်သွင်းတာက25ဂိုးကျွန်တော်ခုနပြောခဲ့သလိုခေါင်းတိုက်သွင်းတာက28ဂိုးနဲ့ဒါ free kick က10ဂိုးပနတီက14ဂိုးနဲ့အဲ့112ဂိုးမှာ hat trick 6ချိန်ရတယ်အဲ့ထက်ပိုပြီးတော့ Pacific ပြောမယ်ဆိုရင် area အပြင်ပါကဒီဘယ်လိုပြောမလဲ area အတွင်းနဲ့ outside ကောက်ကနေအပြင်ကနေသွင်းတာက22ဂိုးပါတယ်ဆိုတော့ Ronaldo ဟာသူလောက်ဆရာရှိတာတွေကိုအမြဲတမ်းသူ့ဟာသူလုပ်နေတယ်ဝေဘာမှုတွေကိုအမြဲတမ်းအတန်တက်အောင်လုပ်တယ်ဟာမင်းအသက်ကြီးသွားပါပြီကွာမင်းမသွင်းနိုင်တော့ပါဘူးမင်းမရတော့ပါဘူးလို့ပြောလေ तू ကပိုသွင်းလေပဲအဲ့လိုကစားမမျိုးအာရော်နယ်ဒိုကျနေပြီရော်နယ်ဒိုကခြေစွမ်းမရတော့ဘူးရော်နယ်ဒိုမရတော့ဘူးပရက်ရှာတွေများနေပြီဒီရာဒီကတော့ရော်နယ်ဒိုကျပြီဆိုရင်အဲ့ဒီရာဒီ तू ပိုသွင်းတယ်ဒါသူ့ရဲ့တန်တရားမျက်လုံးတွေကိုသွင်းကိုဒီနဲ့အမြဲတမ်းခြေဖြတ်ပြီးတော့ timeman အကန်လောက်ပြနေတဲ့ကစားမမျိုးဖြစ်တယ်ဒီလိုဘောလုံးလောကမှာကျွန်တော်တို့ generation မှာအရန်ကန်ကောင်းတာကလီယိုမက်ဆီနဲ့သူတို့ပဲမက်ဆီကလည်းသူ့အောင်သူသူ့ဆန်ချင်းတောင်းလျှောက်ချိုးတယ်ရိုနယ်ဒိုကလည်းသူ့အောင်သူတောင်းလျှောက်ချိုးတယ်တယောက်ကတင်လိုက်တယောက်ကချိုးလိုက်တယောက်ကတင်လိုက်တယောက်ကချိုးလိုက်တယောက်ကနောက်တစ်ခုတင်လိုက်နောက်တစ်ခုကနောက်တစ်ခု create ပြီးလုပ်ပြီးတင်လိုက်အဲ့ဒါနဲ့ပဲကျွန်တော်တို့ enjoy လုပ်လာတာ15နှစ်ရှိပြီဆိုတော့ခရစ်စတီယာနိုရိုနယ်ဒိုတွက်အလီဒါကြီးတင်ထားတဲ့ကဘာမှာနိုင်ငံလေယူစင်တင်တွက်အများဆုံးတွင်းလိုက်တဲ့တရားနဲ့6ဂိုးကိုချိုးပြီးတော့112ဂိုးနဲ့စံချေတင်လိုက်တယ်။ဒါအပြင် record breaking အများကြီးတင်ထားသလိုရိုနယ်ဒိုဟာနောက်ထပ်ဘသောမှမရနိုင်တဲ့ကစားသမားမျိုးအဖြစ်သူဟာစံချေနေထပ်ပြီးတင်တယ်။ဆိုတော့ဒီနေရာမှာတချို့ကပြောမှာရိုနယ်ဒိုကအဲ့လောက်တွင်းတယ်မက်ဆီကမတွင်းတာ။ကျွန်တော်ဘယ်တော့မှဒီစားမနှစ်ယောက်ကိုဘသူပိုကောင်းတယ်ဘသူပိုညံ့တယ်တခါမှကျွန်တော်မနိုင်ရှင်ဘူး။ကိုကကျွန်မက်ဆီပြိတ္တဖြစ်ပေမဲ့ရော်နယ်ဒိုညံ့တယ်လို့တခါမှမပြောသလိုမက်ဆီတိတ်ကောင်းတယ်လို့လည်းမပြောဘူး။ဘာကြောင့်လဲ။ဘောလုံးကိုကျွန်တော်တို့ကမြန်မြန်မြန်တတ်တတ်ဆွေးနွေးရတယ်။ကမ္ဘာမှာရော်နယ်ဒိုပြိတ္တတွေဒူးနေတယ်နဲ့ရှိတယ်။မက်ဆီပြိတ္တတွေဒူးနေတယ်နဲ့ရှိကြတယ်။ရော်နယ်ဒိုရဲ့ပြိတ္တကသူ့ဟာနဲ့သူအားပေးကြတယ်။ကျွန်တော်ယူရိုမှာကျွန်တော်သွားကြည့်ပြီးသားရော်နယ်ဒိုဘယ်သွားလိုက်ကြည့်တဲ့အမာဂန်ပေါ်တူဂီပြိတ္တတွေပုံလို့အဲ့လိုမျိုး Juventus ဆိုရင်ကြည့်ပါခရစ်စတီယာနိုရော်နယ်ဒိုထွက်ပြီးပြီချင်းမှာသူတို့ရဲ့ social media မှာ follower 2,000 ကျော်ယော့သွားတယ်။အဲ့ဒါဟာရော်နယ်ဒိုရဲ့အဖက်ပဲဒါကြောင့်မက်ဆီရဲ့အောင်ပွဲခံမှုမက်ဆီရဲ့ခြေစွမ်းပြမှုမက်ဆီကဒီဘယ်လိုမှာ record breaking တွေဟာ enjoy လုပ်မယ်ရော်နယ်ဒိုရရင်လည်းရော်နယ်ဒိုလုပ်ရင် enjoy လုပ်မယ်ဘာကြောင့်လဲသူတို့ကစားမနှစ်ယောက်ရဲ့အချင်းကတိတ်မကြံတော့ဘူးကျွန်တော်ဘဝမှာကံကောင်းထောက်မဆောင်နဲ့2018ကမ္ဘာဖလားမှာမက်ဆီရဲ့ပွဲကိုမျက်ဝါးထင်ထင်ကြည့်ခဲ့ဘူးတယ်2018မှာပဲဒီဘယ်လိုပြောမလဲရော်နယ်ဒိုရဲ့ပွဲကိုကွင်းထဲမှာမျက်ဝါးထင်ထင်ကြည့်ခဲ့ဘူးတယ်ဒီလိုပဲယူရို2020မှာခရစ်စတီယာနိုရော်နယ်ဒိုရဲ့ပွဲနှစ်ပွဲကိုကျွန်တော်ကွင်းထဲမှာပဲမျက်ဝါးထင်ထင်ကြည့်ခဲ့ဘူးတယ်နောက်ဆုံးပြအကုန်ပြောမယ်ဆိုရင်ကြွားတယ်မထင်နဲ့ခရစ်စတီယာနိုရော်နယ်ဒိုရဲ့ဟိုဒါ girlfriend ဖြစ်တဲ့လက်ရှိဆောင်တဲ့တောင်မှကျွန်တော်မော်စကိုမှာအမှတ်မထင်ကံကောင်းထောက်မှဆောင်နေကျွန်တော်ဓာတ်ပုံရိုက်ထားတဲ့ဓာတ်ပုံတော်ရိုက်ခွင့်ရခဲ့အဲ့လောက်ထိကိုကျွန်တော်ကံကောင်းခဲ့ပြီးပြီဒီအတွက်ကြောင့်ရော်နယ်ဒိုကောင်းနေမက်ဆီမကောင်းဘူးမက်ဆီမကောင်းနေရော်နယ်ဒိုမကောင်းဘူးဒီကောင်ကအဖြစ်ဒီလူ့မှာခြေစွမ်းပြပြီးတော့ဒီကောင်ကတော့ဘယ်လိုမျိုးအားအရည်မရှိဘူးနှစ်ယောက်လုံးကို enjoy လုပ်တယ်ဒီညကရော်နယ်ဒိုအတွက်နောက်တစ်ပတ်မှာမက်ဆီအတွက်လည်းဖြစ်မယ်ဒီလိုမျိုးပဲသွားမှာဆိုတော့ဘယ်လိုပြောမလဲတယောက်နဲ့တယောက်မတူကြဘူးကျွန်တော်မက်ဆီအားပေးလို့မက်ဆီ page လို့ပြောတယ်လို့လည်းပြောမှာပဲရော်နယ်ဒိုတင်နေနဲ့တင်မှာပဲဒီအတွက်ကြောင့်ကျွန်တော်ဘက်ကတော့ဒါကျွန်တော်ဘက်ကကျွန်တော်လုံးဆရာရှိတာလုံးမှာပဲဘောလုံးပြည့်တတ်တွေနဲ့ enjoy လုပ်ဆရာရှိတာလုံးပါအဓိကကရော်နယ်ဒိုအတွက် damn it again ပါသူလောက်ဆရာရှိတာကိုသွင်းကိုးနေနဲ့တက်တည်ပြတယ်အသက်ကြီးပြီလားโอเคအသက်ကြီးပြီဆိုငါဒီတက်ပူကိုးသွင်းပြဒါပဲဒါရော်နယ်ဒိုဆိုတာဒါပဲခရစ်စတီယာနိုရော်နယ်ဒိုဆိုတာဒါပဲလီယိုမက်ဆီဆိုတာလည်းဒါပဲသူလောက်ဆရာရှိတာကိုသူတို့ကသူရော်နယ်ဒိုကသူ့အလုပ်တွေကိုတက်တည်ပြတယ်မက်ဆီကလည်းသူ့အလုပ်တွေကိုသူ့အသူဆိုင်းလန့်နေပြီးတော့တက်တည်ပြတယ်ဒါဒီကမှနှစ်ယောက်အမြဲလိုလိုကြီးရပိုင်းကြီးရဒေးပိုင်းဒေးကြီးရပိုင်းကြီးရလှုပ်လာခဲ့တာက15နှစ်ရှိပြီအဲ့အတွက်ကြောင့်လက်ကျန်တစ်နှစ်နှစ်နှစ်လောက်ပဲကျန်တော့တဲ့သူရဲ့ career မှာတတ်နိုင်သမျှနှိုင်းရှင်တာသုံးသက်တာဝေဖန်တာပြစ်တင်တာထက်သူတို့နှစ်ယောက်စလုံးကိုပူအားပေးပါသူတို့နှစ်ယောက်စလုံးကိုပူပြီးတော့ကြိုက်ကြပါသူတို့နှစ်ယောက်စလုံးကိုပူပြီးတော့ glue side အားပေးရင်းနဲ့ follow လုပ်တာအကောင်းဆုံးပဲဒါကတော့ Cristiano Ronaldo ရဲ့ night ပါ Portuguese အတွက်ကဲတင်ခဲ့သလိုကမ္ဘာဘောလုံးလောကအတွက်အမျိုးသားပြိုင်ပွဲတွေရဲ့တမိုင်းတစ်လျှောက်ဂိုးအများဆုံးတွင်းနိုင်ခဲ့ပြီဖြစ်ပါတယ်ဒါပရိသတ်တွေအနေနဲ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်